ပြေးခဲ့တဲ့မိလ20မိနစ်မှာကျင်းပခဲ့တဲ့ဗင်နီဇွာနိုင်ငံရဲ့သမရရွေးကောက်ပွဲရလဒ်ကိုအမေရိကန်ပြည်တော်စုအနေနဲ့အတိအမှတ်ပြူသွားမှာမဟုတ်ဘူးလို့အမေရိကန်ဒုတိယနိုင်ငံသားရဲ့ဝန်ကြီးဂျွန်ဆီလီဗန်ကသတင်းတောက်တွေကိုပြောဆိုလိုက်ပါဗျာ လက်တရောမှာအမေရိကန်အစိုးရဟာဗင်နီဇ ुए လာနိုင်ငံအပေါ်ရင်းနှံကုံတဲမှုဆိုင်ရာပိတ်ဆို့မှုတွေပြုလုပ်ဖို့စဉ်းစားသုံးသပ်လျက်ရှိနေပြီးဗင်နီဇ ुए လာရွေးကောက်ဝဲရလဒ်ကိုတုံ့ပြန်တဲ့အနေနဲ့မေလ21ရက်နေ့မှာအာဂျင်တီးနားနိုင်ငံဘီယူနိုအေရစ်မြို့အတွင်ကျင်းပပြုလုပ်မဲ့ G20 နိုင်ငံတွေမှာနိုင်ငံသားရဲ့ဝင်ကြီးတွေတွေ့ဆုံဆွေးနွေးမှာအဲ့ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတိုင်ပင်ဆွေးနွေးမှုတွေပြုလုပ်သွားမယ်လို့အမေရိကန်ဒုတိယနိုင်ငံခြားရေးဝန်ကြီးကပြောဆိုပါရတယ် ဖင်နီဇိုလာသမ္မတနီကိုလပ်မာဒူရိုဟာနောက်ထပ်သမ္မတတက်တန်း6နှစ်တာကာလအတွက်ဝင်ရောက်ရွေးကောက်ခံကြရဲမေလ20ရက်နေ့ရွေးကောက်ပွဲကိုမာဒူရိုရဲ့အတိုက်ခံရန်ဘက်တွေကအနာရှင်နန်းသိမ်းပွဲတစ်ခုလို့စတင်ရှုတ်ချပြီးရွေးကောက်ပွဲရလဒ်တွေမထွက်ပေါ်ခင်ကြဲကတပိမ့်ပေါထားခဲ့ကြတာဖြစ်ကြောင့်ရိုက်တာသတင်းဌာနမှာយေတာဖော်ပြခဲ့ပါ မတမချာဆားနေတဲ့အစိုးရအယားရှိတွေကိုပြစ်မှတ်ထားစန့်ကျင်တဲ့ကျွန်တော်တို့ရဲ့ရွေးချယ်အတိုင်းဆက်လက်ရည်တည်နေဖို့လိုအပ်ပါတယ်။ဒါဟာဗင်နီဇွဲလားပြည်သူတွေကိုရွေးတော်မဟုတ်ပါဘူးလို့ဒုတိယနိုင်ငံသားရဲဝင်းဂျီဆူလီဗန်ကပြောဆိုပါတယ်။ဒီမိုကရေစီလမ်းကြောင်းပေါ်ပြန်လဲရောက်ရှိသွားပြီဆိုရင်ဒီနိုင်ငံတစ်ခုကိုပြန်လဲပြင်ဆင်ဖို့ဆိုတာခက်ခဲသွားပါလိမ့်မယ်။ ဗင်န <OR> ီဇ ुए လာနိုင်ငံဟာအဲ့ဒီလိုပုံစံမျိုးနဲ့ထိခိုက်ပျက်စီးတာမျိုးကိုကျွန်တော်တို့မဖြစ်စေချင်ဘူးလို့အမေရိကန်နိုင်ငံသားရဲ့ဒုတိယအဝန်ကြီးဆူလီဗန်ကဂျီဒန်တီအစီအဝဲပွဲအကျူမှာသတင်းတောက်တွေကိုပြောဆို ware ဗင်နီဇ ुए လာနိုင်ငံအပေါ်ရေနံကုန်တက်မှုဆိုင်ရာပိတ်ဆို့မှုဟာအလွန်တိတာထင်ရှားမှာဖြစ်ကြောင်းနဲ့သူတို့ပြန်ဆန်းစစ်ဖို့လိုအပ်လာလိမ့်မယ်လို့ဒုတိယနိုင်ငံသားရဲ့ဝန်ကြီးဆူလီဗန်ကပြောဆို ware ဆာလဘေ e. းဆူလီဗ <g> န <ib okee> ်ကဆီးရီးယားနိုင်ငံအနောက်မြောက်ပိုင်းမှာအမေရိကန်တို့ရဲ့အကူအညီထောက်ပံ့မှုတွေကိုရက်ဆိုင်သွားမှလာဆိုတာနဲ့ပတ်သက်ပြီးဗားအစည်းအဝေးမှာမိမိကတရှိရင်းမရှိတော့တရင်တောက်တွေရဲ့မိကွန်းကိုပြန်လည်ဖြည့်ဆို့ခဲ့ပါဗျာ။